ရာသမားတွေပြောတဲ့စကားကိုတစ်ခုမှကြံလိုက်နာခဲ့အန်ဒီတော့ဟာဆရာသမားတွေကဒါဆိုတာပဲလေအဲ့တော့အန်ဒီအဲ့တော့အများကြီးပဲအခက်ခဲတွေကတွေ့ခဲ့ရတာတွေကတော့ဟိုကအောင်မြင်ချင်တာကိုတခြားလူတွေထွက်မထားနိုင်ပါဘူးတော်တော်ကြာထွက်ထားတဲ့လူငယ်တလွဲသွားပြီးသဖြင့်ကောင်းနေမှာခင်ရအိမ်တွေမှာအာမနာနာအလုပ်လုပ်သလိုအကိုလည်းအပြင်းမဲ့မှာဇက်ကိစတူတဲအတွက်အမြဲတမ်းနိုင်မလားလုံးမခိုက်နေရတာပဲဟာမဖြစ်ဖြစ်အောင်ကြိုးစားမယ်နော်ဖြစ်အောင်လုပ်မယ်อ่ามินมีมิเมไคสว่าผิดกูผิดอ่ะมั้ยสุดแล้วเดี๋ยวหนูจู้ซะล่ะละหาบินติยอช่างไม่จริงอยู่ล่ะเอาวัฒนาปาราโรสักนิดนึงสักตอนนี้เลยอ่ะดาวิเมะตะแกยังผิดอ่ะตะแกยังผิดကျုပ်ဒီကောင်မောင်လောင်းကစားကိစ္စနဲ့ပတ်သက်လို့မကျေနပ်တာကြားလာတာအောင်မေအောင်မေလူကများကောင်မားတယ်ဒီမှာကျုပ်ကလည်းဒီကောင်ရုံးကိုမကျေနပ်တာကြားလာပြီကြားလာပြီဒီလူဆိုလေအချင်းချင်းစော်ပလော်တီးကြပေါ့အနည်းဆက်၄နှစ်ကြာမှအကယ်ဒမီစုရရတာလေအသက်40ကျော်မှအကယ်ဒမီရတာအော်အန်ဒီအဲတင်နန်းဖွင့်မှာတော့မေလ15ရက်နေ့ပါမေလ15ရက်နေ့မှာအန်ဒီ Supreme Brewery Institute ကိုအစဖွင့်နေရတော့တောက်ကြာစနေတနေ့နေ့တောက်ကြာစနေတနေ့မှာအချိန်ကနေ့လယ်12နာရီကနေပြီးတော့ညနေ3နာရီထိအဲ့တော့တစ်ဖက်ကို3ရက်တောက်ကြာစနေတနေ့နေ့အဲ့လိုဖွင့်မှာပါခုဖွင့်မှာတော့ Supreme Brewery Institute ကတော့14ချိန်ပါ14ချိန်မြောက်ပါ။အော်ဒါအရေးကြီးရယ်နော်။တင်တန်းကြီးကတော့အတိအရင်တော့ဆိုတင်တန်းကြီးများပါတယ်။ဒါပေမဲ့အခုကတော့အားလုံးလည်းစင်ပြေအောင်တက်ချင်တဲ့ကလေးတွေလည်းပေါ့နော်ဝါသနာရှင်တွေလည်းတက်ရောက်လာနေအောင်တကယ်ကိုကစေတနာတွေရောကုသိုလ်တွေရောလူချင်းလို့ပေါ့နော်။အတိလည်းကုသိုလ်လေးရခြင်းနဲ့စေတနာတွေလည်းလည်းဘလပွားနဲ့အတိကတင်တန်းကြီးကိုနှစ်သိန်းခွဲလို့သတ်မှတ်ထားပါတယ်။တင်န်းကလာလေးရောတင်န်းကလာလေးက2လပါဆိုတော့ဒါတစ်ဖက်ကို3ရက်ပေါ့နော်အကန့်ကောင်းတာပေါ့အန်တီတို့ကဘာတင်န်းမှမရှိဘူးရှိလဲနေတာပေါ့နော်တခုခုအဲ့တော့လလန်းမမီတော့လည်းမတက်ခဲ့ဘူးပေါ့ကိုယ်တိုင်ရွတ်တုတ်ခဲ့တာဒီပဲများပါတယ်ရွတ်တုတ်ခဲ့ပြီးကိုယ်တိုင်ပဲဒါပေမဲ့ခုနအနုပညာနဲ့ပတ်သက်လို့ရအန်တီခုနပြောသလိုပဲစားလဲဒီစိတ်သွားလဲဒီစိတ်အစိတ်တွေကတော့အိမ်မက်တွေလေခဏခဏမက်တယ်မင်းကြီးဖြစ်တယ်မင်းကြီးလောက်ရတယ်အာငါအောင်မြင်သွားတယ်အာငါဘလူတွေဖြစ်တယ်ဘလူပေါ့နော်အဲ့ဒါတွေအရင်လေးပြောခဲ့ရပါတယ်အဲ့လိုနဲ့ပဲအန်ဒီကအမှုပညာလေးကိုဟိုပေါ့နော်ဟိုကိုယ့်ရဲ့ညာမီတလောက်လေးတွေနဲ့အန်ဒီလေးလာစီးပူးပြီးတော့အန်ဒီအဲ့လိုလုပ်ခဲ့ရင်လည်းမင်းကြီးဖြစ်လာခဲ့တာပါအခဲခဲဆိုတာတော့လေကိုကလှုပ်ချင်တာပဲတည်တယ်လေဒီကဖြတ်တန်းလာတဲ့ခါမှာဟိုအခက်ခဲတွေကတော့အများကြီးရှိတယ်လေရှိမယ်ကိုကဖြစ်ချင်တာဟုတ်မင်းသမီးဖြစ်ချင်တော့ဒီအခက်ခဲတွေကိုငါဘယ်လိုကိုယ်ဝါသနာနဲ့ရင်းတော့ကိုဘယ်လိုကြိုးစားအထောက်ပါမလဲအဲဘယ်လိုနာမည်ကြီးတယောက်ဆောင်ဖြစ်လာမလဲအဓိကတော့နာမည်ကြီးမှလည်းဖြစ်မှာလေနော်နာမည်ကြီးဖြစ်တဲ့ဖြင့်နာမည်ကြီးတော့အောင်မြင်ဖို့လည်းလိုသေးတယ်လေနာမည်ကြီးတိုင်းလည်းမဟုတ်နော်မင်းသမီးဖြစ်တယ်ဆိုတော့အောင်မြင်ကြောက်ကြဘူးအောင်မြင်တဲ့အခါမှာဒီအောင်မြင်မှုကိုလည်းဘယ်လိုဆက်လက်ပြီးထိန်းသိမ်းရမလဲနော်အဲ့ဒါလေးလည်းအများကြီးတော့လုပ်ဖို့လိုတာပေါ့နော်အန်ဒီကအဲ့ဒါလေးကိုတစ်ဆင့်တစ်ဆင့်မွေးမြူပြီးတော့အန်ဒီကအဲ့လိုစူးစမ်းအထုတ်ခဲ့ပါတယ်အဲ့ဒီမင်းသမီးဖြစ်လာတယ်မင်းသမီးဖြစ်ပြီးအောင်မြင်မှုစူးစမ်းတယ်အောင်မြင်မှုဆိုတာအန်ဒီအမူအရာတွေပို့ပို့ပြီးကောင်းလာအောင်ပို့ပို့ပြီးတော့လေ့လာတယ်ဆရာသမားတွေဆိုတဲ့ဆရာသမားတွေပြောတဲ့စကားကိုတစ်ခုမှကြံလိုက်နာခဲ့အန်ဒီတော့ဆရာသမားတွေကဒါဆိုတာပဲလေအဲ့တော့အန်ဒီအဲ့တော့အများကြီးပဲအခက်ခဲတွေကတွေ့ခဲ့ရတာတွေကတော့ကိုကအောင်မြင်ချင်တာ ਉਹ အဲ့တော့အောင်မြင်ချင်တယ်အဲ့တော့ဆရာသမားတွေဆုံးမတဲ့စကားတွေဟောဟိုလေးပေါ့ပေါင်းတင်ဆက်ဆံရေးကောင်းရမယ်ဟိုနူးနူးညံ့ညံ့တင်းတင်းမွေ့မွေ့ဟောနော်မိသူကိုမစိုးပေးတက်ပြီးဟိုနေစားစွာဟောနော်ချစ်ကင်စွာနဲ့ဆက်ဆံရမယ်မမောက်မာရဘူးအဲ့တော့မောက်မောက်မာမာမရှိနဲ့အဲ့ဘလူတွေရှိရမယ်နောက်ပြီးတော့အနုပညာရှင်လုပ်တဲ့ခါမှာဝန်စာပြည့်ဖို့လိုတယ်အဲ့တော့ဝင်းစာပြည်တော့အရင်တော့ကတော့တင်တန်းကျောင်းကြီးအခုလိုပေါ့အရင်တော့ကလည်းအခုတင်တန်းကျောင်းကြီးရှိတော့ဝင်းစာပြည်အောင်ဆရာတွေကလည်းတင်ပေးနေတယ်တက်ဆိုင်နေတယ်အဲ့ဒါ
เรื่องไหนเนี่ยวันจันทร์ผู้กองว่ากูผิดเลยอ่ะยังว่าไอ้ลูกไม่ใช่แกไม่ใช่หรอกกูเอ็กซ์กูเลยกูเอ็กซ์เลยหน้าผู้เลยกูผิดเช่นเนี่ยสันดาเลยเนี่ยไอ้หลานลูกเลยโอ้อันนี้สูรุ่ยเช่นเนี่ยยังว่าโอ้จังหวะเปลี่ยนหลานลูกเช่นเนี่ยอันนี้ยุคเช่นเลยเต็มจีอ่ะมองหน้ามาเลยเชียวสูรุ่ยจีจงเลยสูรุ่ยว่ายุคเช่นยังมีเพียบด้วยยุคเช่นยังว่าปูซาริจีเนี่ยพอจะจีชูวิโดเมมโมวิโด ไอ้โอซาริจีวิโดวันนั้นที่ลูกพิชเน่ที่ลูกเอ้ยยูนิมาตินเองการีมังงาปุ่มีเนี่ยไปลูรีเซกุรีเนี่ยนะก่อนเนาะไอ้เนี่ยงับลูกพี่เอ็มเซกุรีวิโดอาเปียล่ะไอ้เซกุรีต้องอะไรอาเปียงกูมวยมีอะไรเด้ไม่มีหรอกงับพี่เอ็มจูซามีเนาะพี่เอ็มลูกเป็นมินมีมีเมฆใครสุดว่าพี่กูพี่เอ็มเอสุดว่าอันที่อาลูกจูซาล่ะ จูซามีนะคนนับเยอะดูปอนี่แต่เซนเตอร์บีโร่แอคเกอร์มีดูไหมอยู่ที่ไหนมาคุ้นรู้เช่นนี้แล้วกูเจอเนาะแอคเกอร์มีคนไปดูจูซาอาทอมเนี่ยคุยเรื่องอะไรจูซาเก๋ทำไมรวยขนาดนี้ไม่หายไปทำไมพามันพิเศษน้องเด็กเชนทับไปจูซาไหมแล้วเอาไว้จูซาจูซาให้เนี่ยอันนี้สังหารเนี่ยต้องมีแล้วกันเนี่ยมันต้องมีลูกได้จ้ะแต่นั่นสั่นลีจ้ามาอันเดียแอคเกอร์มียาวอะไรสาวเหรอ อันนั้นปาร์ลเราสนนิสต์ตรงนี้เลยอ่ะโอเคป่ะขอบคุณดีนะแต่นั่นเสร็จลีนี่จามาเกิดมิสุยามยาละลีแต่ลีเซจมาเกิดมียาละโอเคอันที่อยู่เลชิบิโรมีเพียงใครสุราคุเชงดีชิบิโรอันที่กูเตียวสองเป็นน้ำเพิ่มเป็นน้ำลีลงเมอันที่เด็กขาดลีเลเตียวสองมีนาลีเลปากเกลารีกูเชงดีอันที่อยู่เซเซลันลันลีเนี่ยอาเปจิชูเนี่ยปีตาเขาเนี่ยตุยเรตติเรตุยเร เอลูรีพี่นี่เลยปีแต่ด้วยอันเดียยังสิเดี๋ยวมาวันต่อไปดิพี่มีบาร์เออไอ้ดออันเดียกูเที่ยวสองเดือนนะสุพรีมโปรวีสติจูเลียวยังเลวีดออกูแต่เต็มมีดอเพื่อนเลยเด็กมาอันเดียวอาบีจาบ้าเนาะสุดท้ายอาบีจาบ้าอันเดียเลยอาลุงจำมาบ้าสิฉันทำบ้าสิกายโยกาบีอะไรกินเชมีลุบยาวปีดอโอ้สีวายลุงวีจำไม่เนี่ยเป็นสงจาบ้าสิอันเดียไม่รำเป็นดาบสุดท้ายมา